ကျင်းရဲ့အသေးပဲအရောင်းအကြောင်းတော့ပေါ်ပါမှာအသက်ရှင်ရဲ့အချိန်မှာဆိုတကယ်ကိုယ်ဉာဏ်နဲ့မမြင်နိုင်တဲ့အရာတွေတကယ်နတ်နေတဲ့အရာတွေကြုံရတယ်ကိုယ့်ရဲ့ပညာနဲ့ဆိုလည်းမမြင်ဆိုင်တာကိုယ့်ရဲ့ခေါင်းအားလားဆိုလည်းမမြင်ဆိုင်တာရင်ဆိုင်နိုင်ဖို့တော့ဘုရားခင်ဝိညာဉ်တော်ပါတယ်ဝိညာဉ်ရနိုင်ရယ်ဆိုရင်ချင်းချင်းပါ